ရခိုင်တို့နဲ့အေတူပူမြနေထိုင်တဲ့လူမျိုးဓမ္မမဟုတ်ကမန်လူမျိုးအလုံးမဲမင်္ဂလာပါရှင်။ထောက်မဂဆင်းကနေပြင်လဲစုစုလိုက်ပါတယ်။ဒီနေ့မှာတော့မြန်မာနိုင်ငံရှိလူသိနေတဲ့လူမျိုးစုတစ်ခုဖြစ်တဲ့ရခိုင်အနွယ်ကမန်လူမျိုးတွေရဲ့အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကမန်လူမျိုးတွေဟာပြည်တော်စုတမတမြန်မာနိုင်ငံတော်အစိုးရရဲ့တရားဝင်အသိမက်ပြုထားတဲ့လူမျိုး၁၃၅မျိုးထဲမှာလည်းပါဝင်ပါဗျ။ကမန်လူမျိုးဟာရခိုင်လူမျိုးစုဝင်တွေလည်းဖြစ်ပါတယ်။ ရခိုင်ပြည်နယ်စုပြည်ထမမှာရခိုင်ကမန်ခမေဒိုင်းနဲ့မြန်မာကြီးမျိုးတက်စားတဲ့မြို့နယ်စုတွေကလည်းအပေါဝင်ပါပဲ1404ကိုလေးမြို့ခင့်မွန်စောမဘရင်လက်ထက်ရခိုင်ဘရင်နိုင်ငံတော်ကိုဗမာဘရင်မှတယောက်သိမ့်ပိုက်ခဲ့ရာကြောင့်ရခိုင်ဘရင်မင်းစောမနဲ့ဘင်္ဂလားဒေ့ရှ်ဒေတာရှိဂေါဒေတာကိုထွက်ပြေးတင်းဆောင်ခဲ့ရပါတယ်ဂေါဆွေလက်တန်ဘရင်ဘက်ကလည်းမင်းစောမွန်ကိုကောင်းမွန်ချပြစွာနဲ့လက်ခံပေးခဲ့ပါတယ် ဘင်္ဂလားဂေါဆူလက်တန်ဘရင်ရဲ့အကူအညီကိုရွှေပြီးတော့ရခိုင်ထင်းနယ်ကိုအရှာပြောင်းရွှေ့နိုင်ခဲ့ပါပြီ။အေဒီ1230အရမှာတော့မြောက်ဦးမြို့တေကမြောက်ဦးခေတ်ကိုစတင်တည်ထောင်ခဲ့ပါပြီ။မြောက်ဦးမင်းကြီးလက်ထက်အရမှာတော့ဗသာရေးမြို့ဆောင်ကိုဖျက်သိမ်းခဲ့တဲ့အစ္စလမ်ဘာသာဘာဝင်ရောက်လာခဲ့ပါပြီ။ရှင်ငယ်မြဝမှာရွှေမြင့်တမမသက်ထုကတာမင်းယူခဲ့ရပါပြီ။မြောက်ဦးခေတ်မှာတော့ရခိုင်တမတော်အတွင်းအရမမစစ်သေးရို့ရဲ့ဥရောပမှာပေါ်တူဂီတွေနဲ့ဂျပန်လူမျိုးတွေပါဝင်ရောက်အမှုတော်ထံခဲ့ကြပါပြီ။ အဲမှာစစ်တီရောမျိုးဆက်အများစုကတော့တန်တွဲရံပြဲကျွန်းနဲ့မြောင်းမြိုပဝုံးကျင်တို့မှာနေထိုင်လာကြပါတယ်သူတို့ကိုရခိုင်လူမျိုးတွေကကမန်လို့ခေါ်ကြပြီးတော့ရခိုင်ပြည်နယ်ရဲ့အတိုင်းသားမျိုးနွယ်စုဖြစ်အသိမှတ်ပြုထားခဲ့ပါတယ်ရှေးရခိုင်တို့ကလည်း၄တီရောကိုကမန်လို့ခေါ်ဆိုခဲ့ကြပါတယ်၁၉၆၀ပြည့်နှစ်ကဘင်္ဂလားပိုင်ရှာရူချာမြောက်ကိုလာစဉ်ကနောက်ပါတချို့ကိုလည်းကမန်ဆိုပြီးခေါ်ကြပါတယ် ကမန်လူမျိုးတွေဟာအာဖဂန်အန်ဝယ်ဆက်မူဆလင်တွေဖြစ်ကြပြီးတော့နေစဉ်ဘဝသံကားအနေနဲ့လည်းရခိုင်စကားကိုသာပြောဆိုကြပြီးတော့သူတို့ရဲ့အမည်နာမတွေကိုလည်းရခိုင်အမည်ကိုသာသုံးဆွဲကြပါတယ်။နေသားတူလူဦးရေကတော့300000လောက်ရှိပါတယ်။ကမန်လူမျိုးစုတွေခြေသာစုဝေးနေထိုင်ကြတဲ့တီးကားရွာကြီးလည်းရှိပြီးတော့ကြားသောလူမျိုးတွေနဲ့ရောနှောနေထိုင်မှုလည်းနှဲပါဗားတယ်။ အဲဒီမ uh ုဆလင်ဘာသာဝင်ကမန်းတွေဟာရခိုင်ပြည်အတိုင်းပြည်သနာတွေဖြစ်ပွားစေဖို့ဖန်တီးခြင်းရခိုင်လူမျိုးတို့နဲ့ဘာသာရေးအတ္တိကယုံလူမျိုးရေးအတ္တိကယုံဖန်တီးခြင်းမျိုးကိုလုံးဝပြုတ်လို့ခြင်းမရှိပဲနဲ့ရခိုင်ပြည်ရခိုင်လူမျိုးအပေါ်တိစ္ဆာရှေးစွာနဲ့ရခိုင်လူမျိုးတို့နဲ့အတူအေးတူပူမြငင်းချမ်းစွာနေထိုင်လာခဲ့ကြတဲ့လူမျိုးတမျိုးပဲဖြစ်ပါတယ်။နိုင်ငံတော်အစိုးရဘက်မှလည်းတိုင်းသားမျိုးနယ်ဆို၍မပြောင်းပြည့်စေဖို့ဤဝဲကျန်တဲ့ မိသားစုအနေနဲ့များသားရှိရတဲ့မျိုးနွယ်စုတွေကိုစစ်တန်းကောက်ထင်းသိမ်းဖော်ထုတ်ကတိုင်းသားမျိုးနွယ်စုများစွာပါဝင်တဲ့နိုင်ငံတော်ကြီးကိုစုစည်းခိုင်မာစေခဲ့ပါဗျာ။ဒါကြောင့်ကျွန်ုပ်တို့ကလည်းကမတ်အမျိုးသားတွေရဲ့ပကတိမှန်ကန်မှုရှိရဲ့။တိုင်းမျိုးပြစဉ်တစကိုကမတ်အမျိုးသားတွေနဲ့တခြားတိုင်းသားမျိုးကိုမောင်နှမတွေလွယ်လင်းတကူသိရှိနိုင်စေဖို့နောက်အခါအကြောင်းတဆုံတရာအတွက်လိုအပ်လာခဲ့ပါကအထောက်အထားတစ်ရပ်ဖြင့်သုံးဆွဲတင်ပြနိုင်ဖို့ရှိဝဲက ကမန်လူမျိုးစုရဲ့ပထမအဆအမအစုံပတ်တန်းတစ္ဆောင်ကိုပြုစုရေးတာခဲ့ပါတယ်။ဒါပြင်ကချင်၊ကရင်၊ချင်းစတဲ့တိုင်းဒေသအများစုတွေဟာခရိယံဘာသာကိုယုံကြည်သက်ဝင်ကြသူတွေရှိတယ်လို့တိုင်းသာစစ်စစ်တွေကမှလည်းအစ္စလမ်ဘာသာကိုယုံကြည်သက်ဝင်ကြသူတွေရှိတဲ့အကြောင်းကိုလည်းကျမတို့သိထားသိပါသေးတယ်။ရခိုင်ရအစဝင်းတဲမှာကမန်တမိုင်းကိုလေးလာကြည့်မဲ့ဆိုရင်ကမန်တွေဟာကျမတို့နိုင်ငံနဲ့အင်းနားချင်းဆက်ဆက်နေတဲ့နိုင်ငံတခုရဲ့လူမျိုးတစ်မျိုးမှပေါက်ကွာလာခဲ့တဲ့ မျိုးနည်စုတမျိုးမဟုတ်ဘဲမြေတီအနီးနာချင်းနိုင်ငံတနိုင်ငံမှာမှကမန်ဆွေအမေနာမာနဲ့လူမျိုးတွေနေထိုင်ကြကြတဲ့တမိုင်းအထောက်ထားတွေလုံးဝမရှိပါဘူးကမန်မျိုးနည်စုဟာရခိုင်လူမျိုးစုကြီးရဲ့မှာဆိုရင်လည်းအထင်ရှားပါဝင်နေပြီးတော့ကဘာအရေးရရှိမြေတီတိုင်းပြည်နိုင်ငံတွေမှာမှကမန်လူမျိုးစုနဲ့မျိုးနည်တူလူမျိုးရယ်လို့လုံးဝအရှိခဲ့ပါဘူး မြန်မာနိုင်ငံတိုင်းရင်းသားမျိုးနွယ်စုတစ်ခုဖြစ်သောနိုင်ငံတော်ရဲ့တမိုင်းစဉ်တစ်ချောင်းမှဆိုရင်လည်းဘလို့အခက်အခဲတွေကြုံကြိုက်ခဲ့ပါစေတိုင်းတစ်ပါးနိုင်ငံတွေဈေးကိုလူမျိုးစုအလိုက်ထွပြေးတင်ဆောင်ခြင်းတိုင်းတစ်ပါးအာခေါအားထားပြုခြင်းတွေလည်းမရှိဘူးပေါ့အစ္စလမ်ဘာသာကိုတသွင်ဆောင်ကြပြီးတော့ရက္ခာရိုးရာယဉ်ကျေးမှုအတိုင်းသာဆက်လက်နေထိုင်လျက်ရှိတဲ့တိုင်းသားမျိုးနွယ်စုတစ်ခုပဲဖြစ်ပါတယ်။ကမန်တွေဟာရကိုင်းပြည်နယ်မှာသာပောက်ပွားကြီးပြင်ခဲ့ကြပြီးတော့မြန်မာပြည်အတွင်းနေထိုင်ကြတဲ့တိုင်းသားမျိုးနွယ်စုတစ်စုသာဖြစ်ပါတယ်။ ကမ္မံမျိုးနွယ်စုကရခိုင်ဘရင်တက်မတော်လေးတီတော်တက်ကိုအစွဲပြုရမှာဘရင်တက်မတော်ရဲ့အမည်နာမကိုအကြောင်းပြုပြီးပေါပေါလာခဲ့တဲ့လူမျိုးစုတစ်စုသာဖြစ်ပါရဲ့ဒါကြောင့်လည်းကမ္မံတွေဟာရခိုင်တည်းမှာရခိုင်မျိုးသားဖြစ်ကြတယ်ဆိုတာကိုတော့အခိုင်အမာပြောဆိုနိုင်ပါသေးတယ်အချို့အနေနဲ့ပြောပြရမယ်ဆိုရင်တော့ကမ္မံအမျိုးသားတွေဟာရခိုင်နယ်ပွားတိုင်းသားလူမျိုးတဲ့ဖြစ်တဲ့အလျောက်ယဉ်ကျေးမှုဒလိထုံတန်တွေရိုးရာအစဉ်အလာကောင်းတွေကိုအခုချိန်ထိဆက်လက်ထိန်းသိမ်းထားလျက်ရှိကြပါသေးတယ် ရခိုင်ပြည်နယ်အပအဝင်ပြည်ထောင်စုမြန်မာနိုင်ငံတော်ကြီးတာဝန်စင်တိုးတက်သာ म म းရရှိနေလို့လည်းရေထိန်သိမ့်ကာကွယ်ရေးတို့မှလည်းကြားရကန်းသားမှနေကြားရတော်ဝန်တွေကိုဆောင်ရွက်သွားကြရမှာပဲဖြစ်ပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်